na tau ate. Ape e ingo pyan la ke ma la kan sa ra le bya atai a myu ne tai kun ma tu ba bu ma tu ni nai ma bu kwe kwe a kha a chei tin yin phi atet atet do atet we nyin ne pyan le shin tan ya o chai cha ma chai cha lai na ye la ta nge ye mai tha ne mya nai shin kwe ta mao chu မင်းပဲလုံးကပြန်ရောက်နေတာလေမင်းဘာကြီးလုံးနေလဲအတိုင်းကျွန်တော်ညတော့ညတော့ပြန်ရောက်နေတာပါဖေမင်းမျက်နှာလေဒါအနေနဲ့မသားမင်းဘာကြီးဖြစ်လာတာလဲဩဒါလားမတော်စားထိခိုက်မိတာပါဖေမပူပါနဲ့ဖေကျွန်တော်ကောင်းသွားပါနောက်ဆိုရင်ကျွန်တော်ဒါတဲ့ပုံကြီးကောင်းလာမှာပါဖေဒါဒီမှာဘာလုပ်နေတာလဲကျွန်တော်လုံးနေတာဖေဓာတ်တွေတားအားလို့လွတ်လွတ်ထားတာသားပဲချင်းရလာတာကျွန်တော်မနေ့၄နိုင်ပြရောက်နေတာပါဘီဘာကွာမနေ့၄နိုင်လာတာအဲ့ဒါဆိုသားထိုင်လမ်းမောင်းသားထိုင်လမ်းမောင်းသားသားထိုင်လမ်းမောင်းသားသားတစ်လုံးမှာမဘယ်တော့မှအလုပ်လုပ်နေတာအခုလုပ်တာအရန်ဝမ်းသာနေတာအရန်ဝမ်းသာလို့ဆုံးမောင်းသားဗာဇမ်းမောင်းသားရင်သားဒီလိုအလုပ်တွေတခါမှလုပ်တာမလုပ်တော့အဖေအန်အောင်လုပ်လို့ပါသားအဖေအန်အောင်လုပ်လို့ပါကျွန်တော်အလုပ်လုံးဝဖြစ်တော့မယ်ကျွန်တော်အလုပ်လုံးဝအဖေကြီးကိုဆက်နိုင်တယ်ကျွန်တော်မတားပါနဲ့ဖေ။ဘာ?မင်းအခုအလှုပ်လုပ်နေတာအဖေ့ကိုအကျွေးဆက်ဖို့ဟုတ်လား?ကျွန်တော်တင်းမောသားအလှုပ်လည်းမရခဲ့ဘူးဖေ။ငွေတွေအားလုံးလည်းဆုံးခဲ့ပြီ။ဒီငွေတွေအားလုံးကျွန်တော်ဖြုံးခဲ့မိတယ်ဖေ။ကျွန်တော်ခွင့်လွှတ်ပါမယ်။ကျွန်တော်အိမ်ကိုပြန်မလာသိမှုဆိုတော့ကျွန်တော်သိပါတယ်။ဒါပေမဲ့အဖေကျွန်တော်ခွင့်လွှတ်ပါဖေ။ကျွန်တော်အိမ်မှာအလုပ်သမားအဖြစ်နဲ့ကျွန်တော်အလုပ်လုပ်ရရင်ကျွန်တော်လုပ်ချင်လို့ပါဖေ။ဟာမဟုတ်တာသားရင်ဟုတ်ပါရဲ့ဖေ။ကျွန်တော်အလုပ်သမားအနေနဲ့လုပ်လို့ရရင်ကျွန်တော်ပြန်လုပ်ပေးချင်လို့ပါ။ကျွန်တော်ပြန်စူးစမ်းပြချင်လို့ပါဖေ။ကျွန်တော်ခွင့်ပြုပါဖေ။ကျွန်တော်ခွင့်ပြုပါ။မဟုတ်တာသားရင်အဖေကိုအကျိုးဆက်ဖို့ဆိုရင်လုံးဝမလုပ်စစ်ချင်ဘူး။ဒါအလုပ်လုပ်တာပဲအဖေမြင်နေတယ်။ဒါပေမဲ့သားရင်အဖေအတွက်အကျိုးပြန်ဆက်ဖို့ဆိုရင်တော့သားခေါင်းထဲမှာလုံးဝထည့်မစင်စမ်းဘူး။ဖေဖေကျွန်တော်နားမလဲဦးဖေဒီမှာသားအဖေငွေမလိုဘူးစိတ်မဝင်စားဘူးအဖေလိုချင်တာကသားပဲကွာအဖေလိုချင်တာသားပဲသားသားသားလက်စားပါစားပြန်ရလာပြန်အောင်ကောင်းတယ်ဖေရလောလောဆယ်မှာတော့ကျွန်တော်ပြောတာတွေအဖေယုံသေးမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ဘလို့ပြောင်းလဲလာတယ်ဆိုတော့အဖေတက်တည်ပြဖို့အဆင်သင့်မယ်ဖေဗာမင်းပြောပုံစုံနေတာထူးခြားလာပြီလားကွာမင်းဘာတွေများအကြီးအကျယ်ဖြစ်ပြခဲ့လို့လဲကျွန်တော်ဖြစ်ပြခဲ့တာတွေကိုပြောရရင်အရှိကြီးပဲပေါ့ဖေရဒါပေမဲ့ကျွန်တော်ပြောပြချင်တာတော့ဆရာအောင်မုံအကြောင်းပဲဖေရဟိုဗျာကျွန်တော်ပတ္တလာတိတင်ပေးတဲ့ဆရာအောင်မုံဆိုတာလေအဖေမှတ်မိလားမသိအေးမမိတယ်ကွာမင်းလည်းဘယ်မှာသွားပြီးတွေ့ရလဲကျွန်တော်လည်းမြို့မှာတွေ့ခဲ့တာဖေဟေးကွာသူနဲ့သာမတွေ့ခဲ့ရင်ကျွန်တော်အိမ်ပြန်ရောက်နိုင်မှာမထင်ဘူးနောက်ပြီးတော့ဗျကျွန်တော်ကုံကုံပြောရင်ဖေကကျွန်တော်အသက်တော်ရှင်ပါ့မလားမသိဘူးသူ့ကိုတွေ့ချင်လိုက်တာကွာကျေးဇူးတင်စကားပြောချင်လို့တွေ့ရမယ်ဖေဒီလာမဲ့ရှင်းလာကြလို့ရှိရင်တို့ဗျဒီရှင်းနာမြို့မှာလေဘာလဲဟိုခရစ်မတ်ပွဲဆိုလားဘာလားမသိဘူးသူတို့လာလုံမယ်တဲ့ကျွန်တော်ဖိတ်ထားတယ်ဖေကเออถ้าสุทุตั้บผ่าตั้วจ่ายอ่ะกว่า
เฮ้ยมองชูน้าบัวอ๋ออุ้มกับพี่เลยปลาละอู้ฮ่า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 
တော့ကုသန့်စင်နဲ့ဟိုမြမဂီတာတွေဝါသနာပါတဲ့ခရိယလူငယ်တယောက်ပေါ့ဒါကတော့ဥပဖေးတယ်ကျွန်တော်တို့ရွာလေဗျာဟုတ်ကဲ့ပြရတော့မှတ်တာပါဆရာအောင်မပြောလို့ခင်ဗျားတို့ကပဲကောင်းတယ်ဆိုတော့ကျွန်တော်လိုက်လာတာဗျာဟောဒါဥပဖေးတာမောင်ချိုလီသူနဲ့ပတ်သက်ပြီးတော့အောင်ဝစရာကြောင်းတယ်ခင်ဗျားကျွန်တော်အများကြီးပြောပြလိုက်ပြီမှတ်မိတာပါဗျာဟောကျွန်တော်ခုလိုပြန်တရတော့ဝမ်းတာတယ်မင်းရဲ့ပြီးပြခဲ့တဲ့အကြောင်းတွေကိုကြားရင်လေအေးဗျာကျွန်တော်လည်းကိုတန့်စင်ပြောမယ့်အကြောင်းကိုကြားရှိပါတယ်ဗျာကျွန်တော်ကပြောင်းလဲဖို့အဓိကတော့ချက်ဆိုတော့ကိုတန့်စင်ကဆရာအောင်မစီပေးထားတယ်ဆိုဆရာအောင်ကျွန်တော်ပြောတယ်ဗျာဟုတ်ပါတယ်ဗျာကိုအောင်ကျွန်တော်ပြောခဲ့ပါဒီဖြေတွေကကျွန်တော်ရှေ့ကလာတာပေါ့ဖျားသခင်ရှေ့ကလာတယ်နေပါဦးကွာမင်းကဘာတွေပြောနေကြာကဲဗျာကောင်းဆုံးပြောပြဖို့ကတော့ကာဝဝင်ကြည့်ပြီးပါပဲကိုသဘောပေါက်ပါကဲလာလာသွားကြတော့ဗျာငါဘာကြောစေမမမထင်ပါကြပါမယ်ထင်ပါကြပါမယ်ဟောမြမတေးအလှကတွေနဲ့ဟောမြမလာတေးကလေးတွေနဲ့ဒေသွားပြီးပါသေးတယ်ဗျာလူများပါလေတခေကျော်ပြောင်းပါဗျာလို့တခေကျော်ပြောင်းပါတယ်ဗျာအောက်ခရစ်တော်ကြောင့်တက်တဲ့ခန်းနေပွဲပွဲတော်လေးနေအော်ချာရှူစားအားပေးကြတယ်မဟာမနုဿမိဘပြည်သူများနဲ့ရွှေပွဲလာများကိုလည်းပဲဟုတ်ကဲ့กูฉะไล่ปาเยกูฉะไล่ปาเยออกระดอไล่ปาเยกระดอไล่ปาเยกูงงป่วนเวธรรมไอ้ทะเบียนเยอภเฝรอทาคนเอาเลยนะไม่เสร็จเด้ล่ะไอ้เยตบอตบอวะมันเนคนเอาเนี่ยซ่าได้ล่ะเปียมันมาเปียนี่นี่จั่วล่ะเดเอปริตัจีโอเคอ๋อมวยนี่ดออคาตะเหมยมาโอเคจั่วยောက်ล่ะจ้ะเดคริตดอเยมวยนี่ดอจั่วยောက်ล่ะจ้ะซินจิ้มปะหมดโอเคครับเนี่ยมันเนี่ยยောက်ชิล่ะจ้ะดาบาอ๋อกูปั้นป่วนล่ะครับเนี่ยโอ้ปั้นป่วนยาชินะยะปั้นวีปั้นวีบ่กูปั้นปุ๊ดเด้อครับครับเนี่ยปั้นเลยครับกูปั้นส่งล่ะครับมาสิครับครับโอ้กูงงป่วนวีเนี่ยปิ่นไนซันปิ่นไนซันมั้ยครับชินอ4บาครับครับทีนี้ญามวยนี่ตะเป็นมาตินเสร็จมั้ยครับโอ้ยมวยนี่ตะเป็นอีบาปี้ตากะเหมียวนี่นี่ดาเหมียวนี่นี่จ้ะอยู่มินตะมีเล่ชวยมินตะมีเล่วินมาชวยมันมาครับมินน่ะงาลูกดาสาจุนะขอจ่ายอ่ะสาจุนะขอเลยกูไปปีนี่ลงไม่ขึ้นมินตะมีเล่ครับปั้นป่วนปั้นป่วนบ่มีมินตะมีเล่กูมาป่วยนว่าขอไล่สีเนี่ยก็ขอมาโดนนี่ลาวไม่ขอดิอ๋อไม่ขอดิขอดิขอร้องมาถ้าน้องไปกว่ามัลลากันนี่ตะมาตะเข็ดตั๊ดตะเลยลาวๆๆสาชุถ้าน้องไปกว่ามัลลากันนี่ตะมาตะเข็ดตั๊ดตะเลยอ๋อมีปัญญาเป็ดแต่กองใหม่ซีดิเดลาวลาวๆอ๋อลงแล้วลงแล้วอะคุณน่ะแต่คะอะคุณแล้วแต่คะลงแล้วซีดิเดลาวไม่รู้เออเนี่ยกูเนี่ยมีนมีป่ะนุนุทุทุเลยโหป่ะเนี่ยดิโลขอได้เลยอ๋อตะตะซีซีซ่าขึ้นน่ะปั้นผู้ขอให้ซ่าปั้นผู้เปลี่ยนขอมั้ยปั้นผู้ขอเปลี่ยนไหลอ๋อตีตีดาราเนี่ยตีตีดาราเนี่ยเอาดิอ่ะเราตีตีดาราเนี่ยมดีกัญญาเล่หมดตีตีดาราเนี่ยมดีกัญญาเล่หมดมดีกัญญาเล่โอ้ป่ะอีจากล้วยซ่าขึ้นเลยอีจากล้วยซ่าขึ้นน่ะเนี่ยตองทีวีมาซ่าขึ้นเนี่ยเปล่าเลยป่ะครับเค้าไม่ขอทํามาโอเคกูปั้นผู้ขอป่ะกูปั้นผู้ขอป่ะตะจีส่งนี่พี่ย้อนไล่ตะเกตีน่ะตะจีส่งนี่ย้อนไล่ตะเกตีมาตะเกตีตองเลยมาตะเกตีชื่อตองเลยมาตะเกตีชื่ออ่ะโอ้ป่ะบ้อเลยงะปี้ไอ้ห่าตะคอละงะปี้หรอบ้อเลยงะปี้สิ้นหน้าจิกูมาไอ้มางะปี้กုံนี่รู้ห่าเก๊ๆๆเฉยนี่เดี๋ยวပါဗျာဟုတ်ကဲ့ဇာရဲ့အထွက်ဟုတ်ကဲ့ခင်ဗျာညင်ရဲ့ဂုံသပင်းကိုမှန်ပါဗျာဖိုက်စေဖို့မှန်နေလှလှပပနဲ့ခေါ်စားဟာဖူးငုံပွင့်ဝေဓမ္မအညင်သပင်းရဲ့ပင်နိုင်မင်းသမီးလေးပါဗျာမှန်ပါဗျာဟောဒီကျွန်တော်တို့ရဲ့ဖူးငုံပွင့်ဝေဓမ္မအညင်သပင်းရဲ့ပင်နိုင်မင်းသမီးလေးပါဗျာရှင်ပြိုင်မီရွေးစရာရှိမယ်မထင်လေနဲ့မထင်နဲ့တည်အဖြာပြာဝေတဲ့ဝင်းမာရွှေဆိုတဲ့တငယ်မတိစားလို့ကြားမယ်ဗျာညင်စမ်းပြမြန်လာတာ